မင်္ဂလာပါခင်ဗျာ။နောက်နိုင်ငံမှာဖြစ်နေတဲ့ဘာသာရေးလူမျိုးရေးနဲ့တိုင်းရင်းသားပြည်ပခါတွေကြောင့်ကမ္ဘာအလယ်မှာမျက်နှာပြက်စရာဖြစ်နေတဲ့ကြောင်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်အိုခရာဒေါအောင်ဆန်းစုကြည်ကပြောကြားလိုက်ပါတယ်။နိုဝင်ဘာ12ရက်နေ့ကပြည်ထောင်စုလွှတ်တော်ကိုလာရောက်လေ့လာတဲ့မွန်ပြည်နယ်ချောင်းဆုံမြို့နယ်က NLD ပါတီဝင်တွေနဲ့တွေ့ဆုံစဉ်မှာဒေါအောင်ဆန်းစုကြည်ကအခုလိုပြောခဲ့တယ်။ကျွန်တော်တို့နိုင်ငံမှာဆိုလို့ရှိရင်ဒီလတဲ့အတိုင်းညီညီပြည်ပကပေါ်တိုင်းတာပြည်ပကဘာသာရေးပြည်ပကလောဖြစ်နေတဲ့အခါကျကမ္ဘာအလယ်မှာကျွန်တော်တို့ကတည်းကပြောရတယ်ဘာသာပြောစရာဖြစ်တာမျက်နှာနေတာတော့ဟုတ်တယ်ပေမဲ့သူကမျက်နှာပြတ်တယ်မျက်နှာပြတ်လို့ရှိအဲ့ဒါကိုကျွန်တော်တို့ရှောင်တော့လူတိုင်းလူတိုင်းကပို့ရှိလူတိုင်းလူတိုင်းကကိုယ်မှာတောင်းရှိရဲဆိုတာသိရတယ်ဒါတော့ဒေါအောင်ဆန်းစုကြည်ပြောကြတော့ပါခင်ဗျာ Federal ပြည်အောင်စုပုံစံကိုကြည့်တဲ့အခါမှာခေါင်းအေးအေးနဲ့ညှိနှိုင်းတိုင်ပင်ပြီးတော့ဖြစ်နိုင်ချေပုံစံကိုကြည့်ရမယ်လို့လည်းဒီဘွဲမှာဒေါအောင်ဆန်းစုကြည်ကပြောပါတယ်ဒါအပြင်တိုင်းရင်းသားတွေကဥဆောင်ပြီးတော့အမျိုးသားရင်ကြားစည်းကိုလှုပ်ဆောင်ရမှာဖြစ်တဲ့အကြောင်းပြည်နယ်တွေနဲ့တိုင်းရင်းသားတွေဟာအရေးကြီးတဲ့အကြောင်းပြည်နယ်တွေကနားလည်ပေးမှသာပြည်မအနေနဲ့နေသာမှာဖြစ်တဲ့အကြောင်းလည်းဒေါအောင်ဆန်းစုကြည်ကထည့်သွင်းပြောကြားတော့ပါတယ်ခင်ဗျာမြန်မာနိုင်ငံမှာနိုင်ငံရေးပြောင်းလဲတွေစတင်လိုက်ကြတဲ့အခါတစ်ကမ္ဘာလုံးကချီးကျူးဝမ်းမြောက်ကြရသလိုပေါ်ပေါက်လာတဲ့အကြမ်းဖက်ပြိပခါတွေနဲ့ပတ်သက်လို့လည်းစိတ်မချမ်းမမြေဖြစ်ကြရတဲ့အကြောင်းအမေရိကန်သမ္မတဟောင်းဘီကလင်တန်ကနိုဝင်ဘာ15ရက်နေ့ကပြောကြားလိုက်ပါတယ်ရန်ကုန်မြို့မြန်မာငြိမ်းချမ်းရေးစင်တာမှာနိုင်ငံရေးပါတီတွေအရက်ဖက်လူမှုအဖွဲ့အစည်းတွေကိုတွေ့ဆုံပြီးဟောပြောရမှာသူ့ရဲ့သမ္မတသက်တမ်း20အတွင်းကမ္ဘာတစ်ဝှမ်းမှာကြုံတွေ့ခဲ့တဲ့ဒီမိုကရေစီအသွင်ကူးပြောင်းမှုတွေအကြမ်းဖက်ပြိပခါတွေနဲ့ပတ်သက်လို့ပြောကြားရမှာမစ္စတာကလင်တန်ကအခုလိုပြောလိုက်တာဖြစ်ပါတယ် Because everywhere on earth people are tired of people killing each other and ကြောင်းလဲတွေကိုကြားရတိုင်းတစ်ကမ္ဘာလုံးကချီးကျူးဂုဏ်ယူကြပါတယ်ဒါပေမဲ့မတူညီတဲ့လူဖွဲ့စည်းတွေကြားမှာအကြမ်းဖက်ပြိပခါတွေဖြစ်တယ်လို့သိရတဲ့အတွက်အင်မတန်စိတ်မချမ်းမမြေဖြစ်ခဲ့ကြပါတယ်ဘာကြောင့်လဲဆိုတော့ကမ္ဘာတစ်ဝှမ်းမှာလူချင်းချင်းသတ်ဖြတ်တာတွေဟာမမြင်ချင်းမကြားချင်းလောက်အောင်ကြုံတွေ့နေကြရတာကြောင့်ဖြစ်ပါတယ်လို့သမ္မတဟောင်းကလင်တန်ကပြောကြားခဲ့ပါတယ်အဲ့ဒီတော့တော်မှာထူးထူးခြားခြားမှတ်သားမိတဲ့ဇာတ်ရည်ထဲမှာမြန်မာနိုင်ငံရဲ့အရန်ငွေကြီးနဲ့ရွှေပမာဏကိုနှစ်ပေါင်း90ကျော်မှာပထမဆုံးလူသိထင်ရှားထုတ်ဖော်ပြောကြားလိုက်တဲ့ဇာတ်ကိုလည်းသတိထားမိပါတယ်နိုင်ငံပိုင်ရွှေပမာဏဟာတန်ရွှေပမာဏဟာ9တန်ကျော်ရှိပြီးတော့နိုင်ငံခြားငွေပိုင်ဆိုင်မှုပမာဏဟာအမေရိကန်ဒေါ်လာ10ဘီလီယံကျော်ရှိတယ်လို့မြန်မာနိုင်ငံတော်ဗဟိုဘဏ်ဒုတိယဥက္ကဋ္ဌဒေါက်ခင်ဆောဦးကနိုဝင်ဘာ12ရက်နေ့ကကျင်းပတဲ့ပြည်ထောင်စုလွှတ်တော်အစည်းအဝေးမှာပြောကြားခဲ့ပါတယ် 2013 ခုနှစ်အောက်တိုဘာလ29ရက်နေ့မှာရှိတယ်နိုင်ငံတော်ကပိုင်ဆိုင်တဲ့ရွှေပမာဏဟာတန်ရှည်9.15တန်ခန့်ရှိပါတယ်နိုင်ငံတော်ရဲ့နိုင်ငံခြားသုံးွေပိုင်ဆိုင်မှုပမာဏစုစုပေါင်းက8.13ဘီလီယံခန့်ရှိပါကြောင်းတင်ပြအပ်ပါတယ်ရှေးဦးကလေးတငယ်ပြုစုပြုထောင်ရေးနဲ့ဖွံ့ဖြိုးရေးဆိုင်ရာဥပဒေကြမ်းပုံမှန်34မှာပြစ်မှုပြစ်ဒဏ်တွေနဲ့ပတ်သက်ပြီးထည့်သွင်းရေးသားထားတဲ့အပေါ်မျိုးသားဒီမိုကရေစီဖွဲ့ချုပ်အိုခရာဒေါအောင်ဆန်းစုကြည်ကကန့်ကွက်ဆွေးနွေးလိုက်ပါတယ်နိုဝင်ဘာ17ရက်နေ့ကပြည်သူ့လွတ်တော်အစည်းအဝေးမှာအခုလိုကန့်ကွက်ပြောကြားလိုက်တာဖြစ်ပြီးအတိုက်ခံခေါင်းဆောင်တဦးအနေနဲ့ဥပဒေကြမ်းအဆိုပြုချက်တစ်ခုကိုပထမဆုံးအကြိမ်လူသိထင်ရှားကန့်ကွက်လိုက်တာလည်းဖြစ်ပါတယ်ဥပဒေကြမ်းကော်မတီကပြောသွားတာဒီမိုကရေစီလူနယ်တဲ့အချိန်မှာပြစ်ဒဏ်ဆိုတာလိုတယ်ပြစ်မှုပြစ်ဒဏ်ဆိုတာလိုတယ်ဆိုတော့ကျမတို့ပြောင်းပြောင်းနေမှာကျမတို့ဒီမိုကရေစီလူနယ်နေတဲ့အချိန်မှာဆိုလို့ရှိရင်တရားဥပဒေစိုးမိုးရေးပေါ်ပေါက်ဖို့အတွက်ဥပဒေဆိုတာပြည်သူလူထုကိုကာကွယ်ဖို့ဖြစ်တယ်ပြည်သူလူထုကိုဒဏ်ပေးဖို့မဟုတ်ဘူးဆိုတာကိုထင်းထင်းရှားရှားကျမတို့အများသိအောင်လုပ်ပေးဖို့လိုပါတယ်ဒီမှာဆိုလို့ရှိရင်ရရွာအခြေပြုအိမ်အခြေပြုဆိုတာဟာကလေးလေးတွေကိုအိမ်မှာခေါ်ပြီးတော့ထိန်းတာနေကလေးရင်းဌာနဖွင့်တာနဲ့မတူပါဘူးအဲ့တော့နေကလေးရင်းဌာနဖွင့်တာလောက်ပဲဒဏ်ကြီးလို့ပေးမယ်ဆိုရဲဆိုတာလည်းမသင့်တော်တဲ့အပြင်ပြမှုပြစ်ဒဏ်ဆိုတာကိုကျမလည်းကောက်ွက်ဒါတော့ဒေါအောင်ဆန်းစုကြည်ပြောကြတော့တာပါအခုတော့မမတ်သားသားစကားများစီစဉ်ရအောင်လောက်ပါခင်ဗျာကြီးစုနားဆင်ကြသူအားလုံးကိုကျေးဇူးတင်ပါတယ်